ရင်းမြစ်နယ်ကကြက်တန်းတထောင်တန်းအောင်တပြေနှစ်ကရင်ကြေးရွာချင်းဆက်လမ်းစီမံကိန်းကိုတင်နာမခေါ်ပဲအစိုးရဖွဲ့ရဲ့အစည်းအဝေးဆုံးဖြတ်ချက်နဲ့လောက်ကင်ခွင့်ပေးအပ်ခဲ့တာဖြစ်တယ်လို့မုံပြင်းနယ်ဝင်ကြီးချုပ်ကပြောဆိုပါတယ်ဒီသတင်းကိုဇော်လင်ထုတ်ကပေးပို့ထားပါတယ်ခင်ဗျာဒီလမ်းမိုင်းနဲ့ပတ်သက်ပြီးမေလ3ရက်ကကျင်းပတဲ့မုံပြင်းနယ်လွတ်တော်စည်းဝေးမှာဝင်ကြီးချုပ်ကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ညွှန်ကြားချက်ကြောင့်တင်နာကင်းလွတ်ခွင့်ပေးခဲ့တယ်လို့ဖြေဆိုထားပါတယ်ဒါပေမဲ့ဇွန်လ4ရက်ကပြုလုပ်တဲ့မုံပြင်းနယ်အစိုးရဖွဲ့ရဲ့တတရတစ်နှစ်တာကာလအတွင်းဆောင်ရွက်ခဲ့တဲ့လုပ်ငန်းတွေနဲ့ပတ်သက်တဲ့ဒင်းစာဆင်းလင်းပွဲမှာဒီလမ်းမိုင်းနဲ့ပတ်သက်ပြီးတင်နာမခေါ်ပဲစိုးရွားဖွဲ့စီဝေးဆုံးဖြတ်ချက်နဲ့လုံပိုင်ခွင့်ပေးအပ်ခဲ့တာဖြစ်တယ်လို့ပြောင်းလဲဖြေဆိုသွားပါတယ်။လုပ်ငန်းလုပ်တာအခြေခံအမှုလို့ခြေတဲ့တိုင်းကအဲဒီတော့ဒီနယ်စိုးရွားဖွဲ့ဆုံးဖြတ်ချက်ဌာနကတင်ဒီလိုအခြေခံကြီးလုပ်ငန်းပြီးဖို့လို့အဲဒီတော့တင်တဲ့ဌာနကဥမာဆိုလို့ရှိရင်ကျေးလက်လမ်းမူစီကတင်းတဲ့ကျေးလက်လမ်းမူစီကတာဝန်ခံပြီးလုပ်ရံဆိုပြီးတော့ကျွန်တော်တို့အစိုးရဖွဲ့ရဲ့ဆုံးဖြတ်ချက်နဲ့အကောင့်တွေပေါင်းရဆောင်ရွက်ရဖြစ်တယ်။အခုဖြေဆိုမှုကိုတမရယုံကစကားမှားခြင်းသာဖြစ်တယ်လို့ပြန်လည်ဆင်းလင်းထားပြီးဒီကိစ္စကိုဝန်ကြီးချုပ်ကိုယ်တိုင်ပြန်လည်ဖြေဆင်းဖို့ညွှန်ကြားထားတာပါ။မော်မင်းရဲ့ဝန်ကြီးချုပ်ကတော့အခုလမ်းပိုင်းမှာအစိုးရဖွဲ့အနေနဲ့တင်ပြဆောင်2019နဲ့အညီလှုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်။ကျွန်တော်တို့စီမံကိန်းလုပ်ငန်းတွေကတင်တာလို့ခြင်းနဲ့ပတ်သက်ပြီးဒီကောင်စုစစ်ဌာနအဖွဲ့အစည်းများနဲ့ဘယ်လိုသာမန်ရုံးနဲ့ဒီကောင်စုစစ်ဌာနရဲ့သဘောတူညီချက်ပြည်ပချက်ရည်ရည်ဆောင်ရွက်ရန်ဖြစ်ပြီးနော်နောက်တစ်ချက်ကတိုင်းဒေသကြီးနဲ့ပြည်နယ်ဌာနအဖွဲ့အစည်းများနဲ့သက်ဆိုင်ရာတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရ၏ပြည်ပချက်ရည်ရည်ဆောင်ရွက်ချက်များဖြစ်ပြီးဒီလမ်းမိုင်းနဲ့ပတ်သက်ပြီးမေလ9ရက်ကကျင်းပတဲ့မော်မီလန်လွှတ်တော်စည်းဝေးမှာမော်ဘီနယ်လျှက်စစ်စွန့်ရင်နဲ့စမိတ်ဝန်ကြီးဟောင်းဦးမင်းထောင်ဟန်ကဝန်ကြီးချုပ်ကိုယ်တိုင်အစိုးရဖွဲ့ကက်ဘိနက်စည်းဝေးမှာဆုံးဖြတ်ပြီးတင်နာမခေါ်ပဲစောက်တမ်းမြေမှာဒဗ်ဘလော့ကုမ္ပဏီကိုလုံပိုင်ခွင့်ပေးအပ်ခဲ့တာဖြစ်တယ်လို့လွှတ်တော်ကတင်ပြထားတာပါကျွန်တော်ဇော်လွင်ထွတ်ပါ